ဟုတ်ကဲ့မチュ ጁ မိသူမိင်္ဂလာပါရှင်ဟုတ်ကဲ့ပါပါရှင်ဟုတ်ကဲ့ so ကျွန်မပထမအဦးဆုံးမျှချင်တဲ့မိကုန်းကတော့အခုမြန်မာနိုင်ငံမှာဒီအခြေအဒီကာလဟာအမတန်မှနိုင်ငံရေးရရရစီးပွားရေးရရလူမှုရေးရရစိတ်စက်တဲပြီးတော့မွန်းကျက်ဆရာအကောင်ဆုံးအခြေအနေမျိုးတွေကိုလူသူကကြုံနေရပါတယ်ဆိုတော့ဒီထက်စိတ်မကောင်းစရာကတော့ကျွန်မတို့ဒီနေ့စဉ်လို့လို့ပေါ့နော်သတင်းတွေမှာတွေ့နေရတာကကိုကိုကိုအဆုံစီရင်ကြရတာမျိုးသတင်းတွေကိုလည်းကျွန်မတို့ဒီအပိုင်းတွေမှာပို့ပြီးတော့တွေ့လာနေရတာရှိပါတယ် ဆိုတော့ဒီမွတ်ချက်မှုတွေကြောင့်ဟာလာနောက်ဆုံးထွက်ပေါက်မရှိဘူးလို့ယူဆပြီးတော့ကိုကိုကိုအဆုံးစီရင်ကြရတဲ့ကိစ္စတွေ ਨੇ ပတ်သက်ပြီးတော့ဘယ်လိုတည်ထားမှုတွေလို့မလဲဒီလိုစိတ်ခံစားမှုတွေကိုချုပ်လာရပြီဆိုရင်ကိုကိုကိုဘယ်လိုတည်ထားမှုမိမလဲဆိုတော့ဒါတွေ ਨੇ ပတ်သက်ပြီးတော့ကျွန်မအရင်သိချင်ပါရဲ့ရှင့်ဟုတ်ကဲ့ဟုတ်ကဲ့ပါညီမပြီးမာက စီပွားရေးလူမှုရေးနိုင်ငံရေးနဲ့မွန်ချက်မှုများစွာမှာအခုလိုအသက်ရှင်ရပ်တည်နေရတဲ့အခါမှာကျမတို့အနေနဲ့ပေါ့နော်အရင်ကတည်းကဆာရင်အခုပို့ပြီးတော့စိတ်ကြမ်းမကြီးကိုအထူးယူပြုဖို့အတွက်ကျမကအနေနဲ့အကြံပေးချင်ပါသေးတယ်။စိတ်ကြမ်းမကြီးလို့ပြောလိုက်တဲ့အခါမှာကျမတို့ရဲ့ခန္ဓာကိုယ်ကြမ်းမကြီးလို့ပဲပေါ့နော်ကျမတို့စိတ်ကြမ်းမကြီးအာကောက်အောင်လို့နေစင်တဲ့အများဒီစိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းတွေလုပ်ရတယ်။စိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းတွေလုပ်ရတဲ့အခါမှာအထူးသဖြင့်ပေါ့လေကျမတို့ကဒီ ဒီဝဝအိတ်တာလဲဒါစိတ်ကြမ်းမှရေးရဲ့လိုအပ်တဲ့ လုပ်အလုပ်ငန်းဆောင်တာတခုဖြစ်တယ်အဲ့ဒါအစာတောက်ပုံမှန်စားတာတကယ်ချင်းိနေတဲ့စကားပြောပြီးတော့ကိုယ့်ရဲ့ support system နဲ့အကောင်စီတာအဒီအပြင်ကျမတို့ပေါ့နော်ကိုကုတ်ကုတ်လည်းပြက်လည်း sense နေတာပေါ့ငိုင်းခံစားချက်ကြရပါရှင်လဲ emotional regulation လုပ်ပေးဖို့ခန္ဓာကိုယ်ရဲ့တုံ့ပြန်မှုတွေကပါတယ်ရှိလဲစိတ်မုန်းကြက်လာတဲ့အခါမှာစိတ်ဖိစီးမှုတွေများလာတဲ့အခါမှာစိတ်ထဲမှာမကြည်လင်တော့တဲ့အခါမှာကိုယ့်ရဲ့ခန္ဓာကိုယ်ကတုံ့ပြန်မှုတွေပါတယ်ရှိလဲမိမိခန္ဓာကိုယ်ကိုလည်းတုံ့ပြန်မှုတွေကိုနားထောင်စီခြင်း ਨੇ ပေါ့နော်အဲ့လိုမျိုး ကမား جماعه တို့မှာဘေ့စ်လိုင်းရှိရကျွန်တော်ရဲ့အချီတက်ကလေးရှိတယ်ပေါ့အဲ့ဒီအချီတက်ကလေးပျောက်ဆုံးသွားပြီကိုကိုသတိထားမိတယ်ဟလာကိုကအရင်ပုံမှန်လိုမျိုးပဲတကယ်ကြီးနဲ့လည်းစကားပြောချင်းစိမ့်မရှိဘူးရှောင်ဖယ်ရှောင်ဖယ်နေတယ်ကိုကကိုတယောက်တည်းပဲတီးတန့်လေးအာစိတ်ထဲမှာမချီလို့ဆိုပြီးတော့နေတက်တဲ့အချစ်မျိုးလေးဖြစ်လာတာလို့ဒါမှမဟုတ်လို့ရှိရင်ညဘက်အေးရီမဝအောင်အိတ်လိုမရအောင်အစ်တော်ညာလည်းကောင်းကောင်း အာကောင်းမွန်နေအိဆက်ချင်းနဲ့အဲ့လိုမရဘူး sleep quality ကလည်းမကောင်းဘူးအစာအတော့တွေလည်းပြက်လာပြီးစိတ်ကလည်းထိုင်းတိုင်းမိုင်းမိုင်းဖြစ်လာပြီးဟဲ့လားနောက်ပြီးကြတော့ အရင်လိုမျိုးပျော်ရွှင်မှုတွေမျောလွင့်ချက်အလင်းရောင်တွေမရှိတော့ဘူးကိုကုတ်ကိုတက်တဲ့ခြင်းနဲ့စိတ်တွေအဆုံးစင်ခြင်းနဲ့စိတ်တွေပေါ်လာပြီးငါ့ဘာမှမကူညီနိုင်တော့ဘူးအဲ့လိုမျိုးမျောလွင့်ချက်အလင်းရောင်တွေပျောက်လာပြီးသုလိုရှိနေတာကျမတို့သတိထားရတော့မယ်ပေါ့နော်ကျမတို့ depression စဝင်လာပြီလားဒီလိုမျိုးပုံစံမျိုးနှစ်ပတ်ဆက်တိုင်းဖြစ်လာပြီးကိုယ့်ရဲ့ပုံမှန်လုပ်ငန်းဆောင်တာတွေနေ့တူတူကလုပ်ငန်းဆောင်တာတွေကိုမလုပ်နိုင်တော့အရာတွေကမထအားခြင်းဘူးအရင်နဲ့အဲ့ဒီ တာတော့အေးရေးပြတ်တာတို့အဲ့ရရတွေကမထချင်တာတို့အာနေ့စဉ်လုပ်နေကြအလုပ်တွေကိုလုပ်ချင်ကြရင်စိတ်မရှိဘူးပိမန်နှွမ်းနေလာတယ်အာအဲ့လိုမျိုးပေါ့နော်မျောလင်းချက်အလင်းရောက်နေပျောက်ဆုံးလာပြီဆိုလို့ရှင်တော့ကျမတို့အရင်နဲ့တတိထားဖို့လိုအပ်လာပြီပေါ့ရှင်ဟုတ်ကဲ့ရှင်ဆိုတော့အခုမချူချူမိတုပြောတူပြသွားသလိုစိတ်ပိုင်းဆိုင်ရာတွေထဲမှာကိုပုံမှန်မဟုတ်ဘဲနဲ့ပြောင်းလဲလာတာကနေပြီးတော့ဒီအထွေထွေချက်တဲမှုတွေကြောင့်ဟာလာကိုယ့်ရဲ့စိတ်ဖောက်စိတ်ထွက်ပေါက်တွေဒီမ ပေါ but, it, e so ်မှန်မဖြစ်လာတာចောင်းပေါ့ဒီကိုကိုៗအဆုံးစီရင်ခြင်း ਨੇ ទីပေါ့เนาะစိတ်တွေဖြစ်လာတယ်အခု ਨਾਲ လို့စိတ်ပန်းဆိုင်ရာကြီးတွေတော်တော်လေးခြေနေတွေပြောင်းလဲလာတဲ့ဟာမျိုးတွေမှာကိုကြုံလာရပြီဆိုရင်ဘယ်လိုကုစားသင့်ပါလဲရှင်ဘယ်လိုကုစားဖို့အကြံပေးခြင်းပါလဲရှင်ဟုတ်ကဲ့ ဟုတ်ကဲ့ရှင်အကောင်ဆုံးကကုစားခြင်းအရောမိမိကိုကိုပြန်လဲကုစားခြင်းပေါ့နော်အဲ့လိုမျိုးမိမိကိုကိုပြန်လဲကုစားဖို့နိလန်ကောင်းနေမသိသေးဘူးဘာတွေလုပ်ရမလဲဆိုလို့ရှင်ရင်ကျမတို့အဖွဲ့အစည်းရှိတယ်ကျမတို့စိတ်ကြမ်းမှရေကုစားရေးလုပ်ငန်းဆောင်တာတွေဆောင်ရွက်နေတယ်ကျမတို့အဖွဲ့လိုမျိုး juju safe space ရှိတယ်ဒီမှာပြေးတဲမှာစိတ်တားရော counseling corner ရော heal up မန့်တဲ့ဟိုလိုအဲ့လိုမျိုးပေါတော့ညီမကြီးတဲမှာဆိုလို့ရှိရင်လေစိတ်ကျမကြီးခုစားတဲ့လုပ်ငန်းဆောင်တာတွေလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေရှိတယ်။အဲ့တော့ဒီကိုဘာလုပ်ရမလဲမသိဘူးဆိုလို့ရှိရင်ဒီစိတ်ကျမကြီးအာလုပ်ငန်းဆောင်တာတွေလှုပ်ဆောင်နေတဲ့အဖွဲ့အစည်းတွေကိုစက်သွဲပါ။နောက်ပြီးတဲ့ခါမိမိရဲ့ support system ဖြစ်တဲ့ကိုစိတ်ချယုံကြည်ရတဲ့လူတွေနဲ့စကားပြောပေးပါ။အဲ့လိုမျိုးပေါတော့ဘေးနားနားထောင်ပေးတဲ့သတိထားမိတဲ့ကိုတငငယ်ချင်းအားဟိုညီမလေးအာရှယင်ချင်းမှုမှဆိုလို့ရှိရင် passive aggressive suicide command တွေပြောကြတယ်။မတိလိုက်မသိဘာသာနဲ့ပေါ့ あっ。Uh, not ငါကောငါတက်တဲ့ခြင်းလိုက်တာလို့ဘသူမှမမြင်ပါမြေမာစကားမှာတော်ုံတယ်မပြောကြငါမရှိတော့ရင်ကောင်းပါပဲတို့အာစိတ်ညစ်လိုက်တာအစိတ်တောင်တက်တက်ပြလိုက်ခြင်း ਨੇ တို့အာငါစိတ်ညစ်လိုက်တာငါမရှိလို့ရှင့်ဘာမှမဖြစ်ဘူးအလုံးတစ်ပေါ့သွားလိမ့်မယ်အဲ့လိုမျိုးပေါ့နော်အတွယ်ဝက်တက်ဂလုံးအနေနဲ့မြေမာစကားမှာကအရေးအမွေပြကြရတယ်ကိုကိုကောတက်တည်ဖို့စဉ်းစားနေတဲ့လူတွေအနေနဲ့ပေါ့အဲ့လိုမျိုးအရေးအမွေလေးတွေကိုဘေးနားလူတွေကသတိထားမိရဆုံးလို့ရှိရင် suicide prevention နေလုပ်လို့ရတယ် suicide prevention လို့ပြောရ အဲ့ကမှာ جماعه တို့ကတုံးချက်ရှိရေပေါ့နော်ဒီ safety planning နဲ့ပတ်သက်ပြီးတော့ဒါလိုက်မေးခွန်းနေမေးလို့ရတယ်အဲ့လိုမျိုးကိုယ်ကသတိထားမိလာပြီးဆိုဘေးနာလူတွေကလေဟာနင်တကုတ်ကိုတက်တယ်မလို့စဉ်းစားနေတာလားဆိုတော့ဒါရိုက်မေးလို့ရတယ်အဲ့လိုမေးလိုက်ခြင်းအပြင်တော်တော်များများကတော့အော်သူမတိစိတ်တယ်ကိုယ်ကတွားပြီးတော့အစာတွတ်သွင်းတယ်လို့ဖြစ်မှာဆိုပြီးတော့မပူရအောင်မလို့ဒီလိုမျိုးကိုယ်ကဒါရိုက်မေးလိုက်ခြင်းအပြင်သူ့ရဲ့ plan ကိုမေးလို့ရနင်မှာ season ရှိလားနင်အဆီဆန်ပါရှိလဲအဲ့လိုမျိုးပေါ့နော် ကွာတစ်ခါတလေကြကြလို့ရှိရင်ကိုစိတ်ချယုံကြည်လဲဆိုလို့ရှိရင်ကိုအနေနဲ့သူ့ကိုအာ judgment မလုပ်ဘူးမကဲ့ရဘူးမဝေဖန်ဘူးစိတ်ထဲမှာခံစားရတယ်ဆိုလို့ရှိရင်ဖွင့်ပြောလာမှာပဲအဲ့လိုမျိုး suicide plan အာ suicide prevention plan တွေလုပ်ခြင်းအားဖြင့်သူရဲ့အာစီစဉ်ကိုကအာတားဆီးပေးလို့ရတယ်ပေါ့နော်အဲစိတ်တက်စေတောက်မယ်ဆိုလို့ရှိရင်ဘာလို့တောက်มาလဲတချို့တွေရရှိအောင်လာကြွတ်စေးတောက်မယ်တို့အေးစေးတောက်မယ်တို့အဲ့ဒါတွေကိုက prevention လုပ်လို့ရတယ်ခုံချမယ်ဆိုဘယ်တဒါကနေခုံချมาလဲအာ ကြ okay. so ောက်တဲ့အနေနဲ့ငါနဲ့အဖော်လုပ်ပေးမိစသဖြင့် referral အနေနဲ့ပေါ့နော်သူ့ကိုကိုကမျက်စိနဲ့စောင့်ကြည့်မယ်ကိုအိမ်မှာခေါ်ထားမယ်သူ့ရဲ့နီးစက်ရလူတွေနဲ့အိမ်မှာရှိတဲ့လူတွေကိုခေါ်ထားမယ်ဒါမှမဟုတ်လို့ရှင့်နီးစက်ရစိတ်ကျန်းမာရေးပညာရှင်အနေနဲ့ချိတ်ပေးမယ်အဲ့လိုမျိုး referral လေးတွေလုပ်ပေးလေးရတယ်300အနေနဲ့ကျမတို့ဘေးနာနိုင်ပြီးတော့ community effort ပေါ့နော် community ထဲမှာရှိတဲ့ကိုဘေးနာတငယ်ချင်းတွေမိဆွေတွေကတတိ vartheta လာပေးလာဖြစ်လို့ရှင့် suicide prevention လုပ်လို့ရပါတယ်ရှင့်ဟုတ်ကဲ့ so ကျမတို့ နောက်နိုင်ငံနေမှာတော့အခုမဂျူဂျူမင်းသူပြောသွားတယ်လို့ပေါ့ဒီစိတ်ပိုင်းဆန်ယာကုစားမှုလည်းအစစ်စစ်ရှိရဲ့အစစ်စစ်ကိုလည်းဖွင့်ထားပေးတယ်ဆိုပေမဲ့ဒီမြန်မာနိုင်ငံနေမှာတော့ခုနပြောတဲ့ဒီဒီစိတ်ပိုင်းဆန်ယာကုစားနိုင်ဖို့တို့အခက်အခဲတွေမှာတော့တော်တော်လေးကျမတို့အားနေတာတွေ့ရပါတယ်ဒါကြောင့်အခုလိုအခြေအနေเนาะအထွေထွေစက်တဲမှုကြီးနေနေအခြေအနေဇိုးကြီးတွေတဲ့မှာဒီမြန်မာနိုင်ငံအတွင်းမှာရှိနေကြတဲ့မဂျူဂျူမင်းသူခုနပြောထားတဲ့ဖွယ်စည်းဥပဒေအပြင်တခြားဒီလူမှုဖွယ်စည်းဥပဒေအနေနဲ့ရော damage တွေမဖြစ်လာအောင်ဟလာလူစိတ်ပိုင်းဆိုင်ရာမှာကုစားပေးလာနိုင်အောင်ဘလို့အခန်းကဏ္ဍတွေကိုညှိတင်ပြီးတော့လှောက်ဆောင်ပေးဖို့လိုမဲ့လို့ရတယ်မှာလဲရှင့်ဟုတ်ကဲ့ဟုတ်ကဲ့အဓိကအဖင်ပေါ်เนาะကျမတို့စိတ်ကျမ်းမကြီးကိုပို့မို့တွင်ကျင်နာလဲအောင်လူတိုင်းစ조사ဖို့ဒါကအရင်နဲ့အရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့စိတ်ကျမ်းမကြီးလို့ပြောလိုက်တိုင်း ယူနေတာမဟုတ်ဘူးကျမတို့မှာစိတ်သောကတွေရှိတယ်စိတ်ပင်ပန်းမှုတွေရှိတယ်စိတ်ဖိစီးမှုတွေရှိတယ်ဒီအရာတွေက chronic ဘောနော်နာတာရှည်ရောဂါလိုမျိုးဖြစ်လာပြီဆိုလို့ရှင်ကျမတို့ရဲ့အုံနာမှာ chemical imbalance တွေဖြစ်လာတယ်ကျမတို့ hormone တွေပြောင်းလဲတွေဖြစ်လာပြီးတော့အာတော်ယုံတန်ယုံကိုစဉ်ဆက်ခံနိုင်တဲ့ကိစ္စတွေကနေရှိရက်ရှိလာပေါင်းများစွာကြာလာတဲ့ခါမှာအရင်တုန်းကလိုမျိုးကျမတို့အာ ကြကြခံနိုင်တဲ့စိတ်ဓာတ်တွေရိမ့်ရိုင်းလာတာတွေဖြစ်လာတတ်ကြတယ်ဖိအားတွေကမျိုးစုံကျမတို့ပြည်တွင်းထဲမှာဆိုလို့ရှိရင်ရင်ဆိုင်ကြုံတွေ့နေရတာ哦အဲ့တော့ကျမတို့အနေနဲ့စာနာထောက်ထားပြီးတော့ကျမတို့ဒီလိုမျိုးစိတ်ဖိစီးမှုတွေများနေတဲ့စိတ်သောကတွေစိတ်ယောဂတွေစတင်ပြီးတော့မြင်လာပြီဆိုလို့ရှိရင်ကျမတို့အနေနဲ့ဒါကတပါဝါပဲဒါလူတပါဝါပဲပေါ့နော် negative sigma တွေကိုကျမတို့တိုက်ဖြတ်ရမှာကျမတို့မိမလူဒုအတိုင်းဝါရဲ့တောင်ဝတရဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့က suicide ဖြစ်တဲ့ပေါ့เนาะကိုကုတ်ကိုအစုံးစီရင်းနေဆိုတာကိုအာနေတဲ့အနွဲ့ချက်တခုအနေနဲ့မမြင်မယ်ねဒါက seamless symptom of depression စိတ်ကျရောဂါရဲ့နောက်ဆုံးယောဂလက္ခဏာတခုအနေနဲ့ကျမတို့ကြည့်ပေးရမယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့နှလုံးယောဂဖြစ်တဲ့လူတွေမှာဆိုလို့ရှိရင်နှလုံးဖောက်တယ်ဆိုလို့ရှိရင် heart attack ဖြစ်ပြီးတော့သုံးသွားတယ်လို့ပဲဒါဟာတူတူပဲ။ကျမတို့စိတ်ကျမကြီးကိုခန္ဓာကိုယ်ကျမကြီးတခုအနေနဲ့ကြည့်ပေးရမယ်။အဲနောက်ပြီးတဲ့အခါမှာကျမတို့ဒီ အစိုးရတည်းရဲ့အနေနဲ့ပေါ့နော် MOH ကိုကျမတောင်းဆိုချင်တာကြတော့ကျမတို့ဒီစိတ်ကျမရေကိုလည်း public health policy တစ်ခုအနေနဲ့ချမှတ်ပြီးတော့ attention ပေးရမယ် resource တွေပေးရမယ် funding တွေပေးဖို့လိုအပ်တဲ့ program တွေအတွက်ပေါ့နော်အခုဆိုလို့ရှိရင်ကျမတို့ youth safe space အဖွဲ့အစည်းဆိုလို့ရှိရင်လည်း vanity ရှိသည်ဖြစ်စေမရှိသည်ဖြစ်စေအရေးကြီးတာကျမတို့စိတ်ကျမရေကိုအထက်ထဲဝန်လုံးနိုင်ဖို့အတွက်ကျမတို့ကကျမတို့အပြင်တခြားအဖွဲ့အစည်းတွေလည်းရှိတယ်မြန်မာပြည်မှာ ကျမတို့စိတ်ကြမ်းမကြီးအထူးပြုပြုပြီးတော့ပြည်သူဂျမ်းမကြီးတစ်ခုအနေနဲ့ဆလတ်ထန်းဆောင်နေလုံမဲ့ဖြစ်ပါရှင်ဟုတ်ကျွန်မနောက်တစ်ခုထပ်မေးချင်တာကလေဘုဟုတုအနေနဲ့ဒီ Facebook လိုလူမှုကွန်ရက်ဆာမျက်နှာတွေဟာလူတွေရဲ့လူတွေကိုပို့ပြီးတော့မုန်းချက်မှုဖြစ်စေတယ်စိတ်ဖိစီးမှုကိုပို့ပြီးတော့တွန်းအားပေးစေတယ်လို့ဒီ ပညာရှင်တွေတုံသက်ချက်အများပြောက်ကိုတွေ့ရပါတယ်ကျမတို့ကိုယ်တိုင်းဆိုရင်ပဲဒါမှမပါပြေးရဒီစိတ်မကောင်းစရာသတင်းတွေတွေ့ရဆိုရင်တစ်နေ့လုံးအဲ့ဒီခန်းစားချက်ကရင်ထဲမှာရှိနေတယ်ဘာလို့လို့အစင်မပြေဘူးအဲ့လိုဖြစ်နေတယ်စိတ်ထဲမှာတစ်ခါတလေဆိုငိုရတဲ့ရက်တောင်ရှိတယ်သတင်းစိတ်မကောင်းစရာသတင်းတွေကြားရင်တစ်နေ့လုံးမလုံနိုင်တော့အဲ့လိုပေါ့ဆိုတော့ဒီလိုမျိုးတွေရှိလာရင်တော့ဒီ Facebook လူမှုကွန်ရက်ဆာမျက်နှာတွေပေါ်ကိုဘယ်လိုတတိထားပြီးတော့သုံးတင်တယ်လေဒါရင်လည်းပတ်သက်ပြီးတော့ရောမချိချိဘယ်လိုများညှောက်ဝဲကျန်တာရှိပါလဲဟုတ်ကဲ့ ဟုတ်ကဲ့ Facebook ဆိုတာပြောလို့ရှိရင် marketing tool ပဲလေနော်ကျမတို့ကိုတိုင်းဆိုလို့ရှိရင်လေကျမတို့ရဲ့လုပ်ငန်းလေးကို marketing လုပ်ဖို့အတွက် Facebook ကိုတောင်းတယ် Instagram ကိုတောင်းတယ် YouTube ကိုတောင်းတယ်ဒါပေမဲ့ကိုပါကိုတုံးပြူနေလေဘာကိုရွေချဲ့နဲ့ကြည့်နေလေဆိုတာကိုလေတို့က data တွေကောက်ထားတဲ့အတွက်ကိုကအစိတ်အတော့တွေကိုကြည့်နေလားကို့အတွက်အကျိုးဖြစ်စေတဲ့စိတ်တခွန်ကဖြစ်စေတဲ့ page တွေကိုကြည့်နေလားဟာတာတွေကိုကြည့်နေလားဒီတို့ data ကောက်တဲ့ဒီ ဒီပုံစံပေါ်မှာကိုကြည့်နေတဲ့ဟာတွေပေါ်မှာမူတည်ပြီးတော့သူကလည်းတက်လာတယ်မလားအဲ့ဒီခါကျတော့ကျမတို့ကကို့အတွက်အစိတ်တော့ဖြစ်စီမဲ့ page ဒီကိုမကြည့်ဘူးကို့အတွက်စိတ်တော်ကရောက်စီမဲ့အရာတွေကိုရှောင်းဘူးအထူးသဖြင့်ကို ਆ ပေါ်တော့ကို့အတွက်စိတ်တဲ့ခွန် ਆ ဖြစ်စီမဲ့ဟာတာတွေရှိမဲ့စိတ်ကျမ်းမရေးလိုက်စာမဲ့အဲနောက်ပြီးကြတော့ကိုကို အာခွန်အားပေးစေတဲ့အရာတွေကိုလိုက်ပြီးတော့ဖတ်မယ်ဆိုလို့ရှိရင်အဲ့ဒီရဲ့ဒီပိုင်းကလည်းစမျက်နှာပေါ်မှာပေါ်လာမှာပဲလေအဲ့တော့ကျမတို့အနေနဲ့က Facebook ကိုလုံးဝမကြည့်ပါနဲ့လို့ပြောလို့လည်းမရအောင်ဟုတ်လားဒါကထူးတစ်ခုဖြစ်တယ်ကျမတို့ဒါက communication system တစ်ခုဖြစ်တယ်ဒါပေမဲ့ကိုဘာကိုကြည့်မှာလဲဆိုတော့ပေါ်မှာမူတည်တာပေါ့နော်ကိုရဲ့ follow လုပ်တဲ့ page တပေါ်မှာမူတည်ပြီးတော့ပေါ်လာတာလည်းရှိရဲဆိုတော့ကိုကတော့သတိထားပြီးတော့ဒီ communication system တစ်ခုတော့သုံးရမှာပေါ့ရှင့် Okay. So, ကျမကြီးပိုင်းဆိုင်ရာတွေကိုလိုက်စားရင် လူတွေရဲ့ဒီနေတူတူကဒီစားတောက်မှုပုံစံတွေကျမရည်နေတူတူကဒီလေ့ကျင့်ခန်းလောက်တာတွေကလည်းဒီစိတ်ပိုင်းဆိုင်ရာဒီစိတ်ဖိစီးမှုတွေကိုရောကြစေရယ်ဆိုကျွန်မတို့စားရည်အများကြီးမှလည်းဖတ်ဖို့ပါတယ်ဆိုမြန်မာပြည်လက်ရှိအနေအထားတွေ ਨੇ ဒီဒီနောင်နိုင်ငံတွေမှာဆိုတော့ဂျင်တွားကြရဲစပါးတွားကြရဲအဆုံနာတွေဝင်းကြရဲချွေးထုတ်ကြရဲဓာမျိုးတွေရှိတာပေါ့လေမြန်မာပြည်တည်းမှာတော့ဒီလူချင်းတွေကအခုချိန်မှာအမတန်ကိုလူမှုအတွက်ခက်ခဲတာမျိုးတွေရှိနေပါတယ်ဒါပေမဲ့နေတူတူကကိုကိုအခုရှိနေတဲ့အချိန်ပိုင်းလေးအတွင်းမှာ ဘလိုပုံစံလေးတွေ ਨੇ နေထိုင်ပြီးဘလိုအားကစားမျိုးလေးတွေ ਨੇ ရော့ကိုယ်စိတ်ကိုကိုယ်ပြောင်းပြီးတော့ကုစားနိုင်မလဲရှင့်ဟုတ်ကဲ့ ဟုတ်ကဲ့ကျမတို့ဒီလိုမျိုးပေါ့နာ self care လို့ပြောလိုက်လို့ရှိရင်ဂျင်းနေသွားတာတွေစပါသွားတာတွေဟလာဒီ shopping သွားတာတွေဒီလိုမျိုး luxury activity တွေကိုမျိုးစိတဲမှာပြေးမမြင်မင်းね self care လို့ပြောလိုက်ပြီဆိုလို့ရှိရင်ခန္ဓာကိုယ်ကျမ်းမရရစိတ်ကျမ်းမရရနခွတူတူပေါင်းတွဲပြီးတော့ကျမတို့လူတစ်ယောက်ရဲ့ဘဝခန္ဓာကိုယ်ကိုအာပြန်လဲပြီးတော့ခွန်အားတွေမွေ့မွဖွားလို့ရပါတယ်ဆိုလိုတာကကျမတို့ကဒီလိုမျိုးအာ ရှင်တော့ကလည်းဂျင်မီဘာတွေမသွားနိုင်လို့ဆိုအိမ်မှာပဲ YouTube ကြည့်ပြီးတော့ဟာလာဇွန်ဘာတွေလောက်ရရတဲ့ယောဂတွေလောက်ရရတဲ့ exercise တွေလောက်လို့ရတယ်ဟာလာတမမဟုတ်လို့ရှင်လို့ရှင်လေရက်ွက်ထဲမှာလမ်းလျှောက်ပြီးတော့အမောဖြီးအပန်းဖြီးတ ंगे ချင်းနေတဲ့စကားပြောလို့ရတယ်ဒါကလည်းဒါကိုယ့်ရဲ့ support system ကိုအားကောင်းလာအောင်အရင်တော့ကကိုတည်းစိတ်ထဲမှာယုံကြည်မှုရှိရတဲ့လူတွေနဲ့ဟာတာတွေလောက်တာအခွေတိုင်းလေးနေလိုက်တာအခုမြန်မာတွေကဆိုလို့ရှိရင်အရန်နဲ့လေ creative ဘိုင်းမှာကောင်းတယ်ဟာတာညံရွှေနေဆိုတော့လေဟာတာတွေလောက်ခြင်းအပြည့်မ ဒီကြည့်နေတာကအာဇွန်ဇူလိုင်မှာရွာတဲ့မိုးများတဲလို့ရှိရင်ဆိုပြီးတော့ TikTok တွေလောက်ပြီးတော့ဟာတားတွေလောက်ကြတဲ့ဒီလိုမျိုးဟာတားညံရွှင်တာအရင်ကောင်တယ်ဟာဒီလိုမျိုးအာနောက်ပြီးကြတဲ့အခါကိုယ်တငရဲ့ချင်းနေနဲ့စကားပြောပေးတာမိသားစုဝင်တွေနဲ့ညွှန်တွေထွေ့ထွေ့နေပေးတာဟာနောက်ပြီးကြတော့ကိုကုတ်ကိုစိတ်တခွန်အပေးတဲ့စကားလုံးတွေပြောပေးတာနောက်ပြီးတော့အေးယေဝဝအေးအောင်လို့ပုံမှန်လေးအရာဝင်တာအာနောက်ပြီးတဲ့အခါဒီ mindfulness activity တွေလှုပ်ပေးတာပေါ့နော် mindfulness လို့ပြောလိုက်တဲ့ခါမှာတရားထိုင်ပြီးတော့တရားလေး진တာမျိုးတစ်ခုမျိုးမဟုတ်ပဲねအခုကျမနဲ့အမနဲ့စကားပြောတဲ့ခါမှာလေကျမကနေပြီးတော့စိတ်အာယုံညစ်ပြီးအမကို attention ပေးတာဒါရီကလည်း mindfulness တွေပဲဘယ်ဟာကိုပဲလှုပ်လှုပ်ပေါ့နော်ကိုကအာဒီအာယုံစိုက်ပြီးတော့တတိကလေးနဲ့လှုပ်လှုပ်နေချင်ဟာလေဒါကကိုရဲ့စိတ်ကို မဟုတ်အာယုန်မပြန့်ပွားအောင်လို့ကိုက మై ဖူနက်လောက်တာပဲဒီလိုမျိုးတွေပေါ့နော်အထူးသဖြင့်ပေါ့နော်အဲ့ရ노လာပြီးဆိုတာနဲ့အာဘလူးပုံစံမျိုးနဲ့ငါဒီတနေ့ကိုဖျက်တမ်းခြင်းလဲအဲ့အသက်ဒီ intentionally အဲ့ရပေါ့နော်ရွေချက်ရှိရှိနဲ့အဲ့ရကို노ထလာမယ်ကိုရဲ့စိတ်တခုအရေးဖြစ်စီမဲ့စာမျက်နှာတွေကိုလိုက်ဖတ်မယ် follow လုပ်မယ်တကယ်ချင်းနေနဲ့ယင်းနိမှုယင်ရလို့ပဲရှိအောင်လို့ပေါ့နော်ပြင်မထွက်နိုင်ဘူးအာ အရင်အဲ့လိုမျိုးပြောပြောပါနေဖို့အတွက်အခွင့်အရေးလည်းမရှိတော့ပတ်စပ်နေမရှိတော့ဆိုရင်တော့မှတကယ်ချင်းနေလည်းအဲ့လိုမျိုး page တွေ share ရင်လည်းစကားတွေပြောကြမယ်အထုသဖြင့်ပေါ့နော်ကျမတို့စိတ်ကြမ်းမကြီးနဲ့ပတ်သက်လာပြီဆိုလို့ရှိရင်ကခန္ဓာကိုယ်ကျမ်းမကြီးရောစိတ်ကြမ်းမကြီးရောလူမှုကျမ်းမကြီးရောအားလုံးကရောရှက်နေတဲ့အတွေ့အကြုံမို့လို့ကျမတို့အာဒါတွေကအရေးကြီးတယ်နောက်ပြီးတော့ဖြစ်နိုင်လို့ရှိရင်တော့စိတ်ကြမ်းမကြီးအကောင်ဖို့ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ထဲမှာအစင်မပြေမှုတွေတော့ကရ်တွေစိတ်တရားတွေကိုစိတ်ကြမ်းမကြီးပညာရှင်နေနဲ့ထိတွေ့ပြီးတော့ဆွေးနွေးတာကတော့အကောင်းဆုံးပါရှင် ဟုတ်မှကြိုကြိုမြေတူဂျေစုမြားရိုက်တင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ကဲ့အခုလို့မေးပြန်ရတွေ့လဲဂျေစုမြားရိုက်တင်ပါတယ်ဟုတ်ကဲ့ပါ